Steve Ben Hattene Nizoma Shibare Ho Nea Tata Waha Nizoma Steve Ben Ha Tene Nizoma Shime Nizoma Steve Ben Shime Maro Ne Bo No Tukha Yabe Da Ha Le Yai Ne De Kisa Kupa Da Bi Ben Tama Lu Ye Sai Khe Ma Lu O Nyi Ji Ne Ne Ni Ge Ya De Tukha ရှင်မုံမျိုးနာရေးကူညီမှုအတဲမှာပြုလုပ်ခဲ့တဲ့အပြည်ပြည်ဆိုင်ရာညှဉ်းပန်းနှိပ်စက်မှုပပျောက်ရေးနဲ့အချိန်မှတ်ပွဲမှာနိုင်ငံရေးကျင်းသားတွေပါဝင်တိုင်းရင်းသားပြည်ပခါတွေမှာညှဉ်းပန်းနှိပ်စက်ခံရမှုတွေရှိနေတဲ့အကြောင်းဒီလိုဒုက္ခတွေကနေပြန်လည်လွတ်မြောက်လာသူတွေရဲ့လူမှုဘဝမြင့်တင်ပေးဖို့အရေးတကြီးလိုအပ်တဲ့အကြောင်းထုတ်ပြန်ခဲ့ပါတယ်။နှစ်ပေါင်းများစွာပြည်တွင်းစစ်မီးတောက်လောင်ခဲ့တဲ့မြန်မာပြည်မှာညှဉ်းပန်းနှိပ်စက်မှုတွေရှိနေပါတယ်။ဒီလိုညှဉ်းပန်းနှိပ်စက်မှုတွေဟာဘလို့အကြောင်းရင်းပေါ်အခြေခံပြီးဖြစ်ပေါ်လာတာလေ။ဒါတွေကိုကာကွယ်ဖို့ဘာတွေလှုပ်ဆောင်ဖို့လိုအပ်နေတာလဲ။ It takes place across the world. It's not accepted by any legitimate government or others and ညှဉ်းပန်းနှိပ်စက်မှုတွေကိုကာကွယ်ဖို့လူတို့ကိုဖိတင်းလို့ခေါ်တဲ့ဒုက္ခတွေတွေကြောင်းမျှော်ဝေပေးပြီးလူတို့ရဲ့အမှောင်စိတ်ကိုလင်းပြပေးရမှာပါ။ဒါတွေကာကွယ်ဖို့အကောင်းဆုံးနည်းလမ်းဖြစ်ပါတယ်။ဖြစ်ပျက်နေတဲ့အမှန်တရားတွေကိုအစိုးရကံတာတွေမှတ်တမ်းရုပ်ရှင်တွေသူတွေဘွေရတဲ့စဉ်လူတို့ကိုအလင်းပြပေးရမှာဖြစ်ပါတယ်။ဒုက္ခတွေတွေရဲ့အတန်ကိုဖော်ထုတ်ပေးတာ၊သူတို့ရဲ့လူရဲ့ဆန္ဒကိုတိစောက်ပေးတာ၊လူစုစောင့်ရှောက်တာတွေလုပ်ပေးပြီးညှဉ်းပန်းနှိပ်စက်ခံရတဲ့အခြေအနေတွေကိုပြန်လည်ပြည့်ပြည့်ပေးကြရမှာဖြစ်ပါတယ်။တရိတ်ဆန်တွေကိုတောင်မျက်စိရှိမှညှဉ်းပန်းနှိပ်စက်တာကိုလက်မခံနိုင်တဲ့ဖြစ်ရပ်တွေရှိတာမို့လူသားချင်းချင်းနှိပ်စက်မှုဟာပိုလို့တောင်လက်ခံစရာမရှိဘူးလို့ပြောလာသူကကိုယ်တိုင်လည်းနိုင်ငံရေးအကျဉ်းသားတစ်ယောက်ဖြစ်ခဲ့ဘူးတဲ့။လက်ရှိရန်ကင်းမဲဆန္ဒနယ်ပြည်သူ့လွတ်တော်ကိုယ်စားလှယ်ဒေါ်စင်မအောင်မှာညှဉ်းပန်းနှိပ်စက်မှုတွေပပျောက်ဖို့ဆိုတာဥပဒေတွေပြဋ္ဌာန်းရုံနဲ့မဟုတ်ဘဲညှဉ်းပန်းနှိပ်စက်မှုတွေပပျောက်ဖို့ဆိုတာဥပဒေတွေပြဋ္ဌာန်းရုံနဲ့မလုံလောက်ဘဲလူတွေရဲ့အမူအကျင့်တွေကိုပါပြောင်းလဲပစ်ဖို့လိုအပ်တယ်လို့သူကပြောပါတယ်ဒီကျင်းတဲ့လူ့ဖွဲ့စည်းကိုတွားဖို့ဆိုတာကျမတို့ကလက်စားချေတတ်တဲ့လူ့ဖွဲ့စည်းကိုတွားဖို့လို့မဟုတ်ဘူးဆိုတော့အရင်တုန်းကခံခဲ့ရလို့ဆိုပြီးကျမလည်းနိုင်ငံရေးကျင်းသူဟောင်းတယောက်ပဲလက်စားချေဖို့လည်းပြောနေတာမဟုတ်ဘူးတရားမှတ်မျှတမှုကိုပြောတဲ့အခါမှာငြင်းချမ်းမှုနဲ့တရားမျှတမှုနဲ့ဟာဒွန်တွဲနေတယ်တခုခုပြက်နေရင်တော့တခုခုလွဲနေလို့ပဲဥပဒေပြဋ္ဌာန်းရုံနဲ့လည်းမပြည့်ဘူးရှင်ဘာဖြစ်လို့လဲဆိုတော့အင်မတန်ကောင်းမွန်တဲ့ဥပဒေတွေရှိနေပေမဲ့ဒီအကြမ်းဖက်မှုကာကွယ်နိုင်ခြင်းမရှိခဲ့တာလည်းကျမတို့တွေ့နေရတဲ့အခါကျတော့တကယ်ဆိုလက်တွေ့မှာတကယ် practice အပိုင်းမှာတွားမှဖြစ်မဲ့အတွက်ကြောင့်မို့လို့ကျမတို့လွတ်တော်အပိုင်းအနေနဲ့အရာရောနိုင်ငံရေးပိုင်းအနေနဲ့ရောဒါကြီးကို issue ကြီးတစ်ခုလိုမျိုးဒီလိုပြောလိုက်လို့ရမယ်လို့ကျွန်တော်တို့မယုံကြည်ဘူးဒါအလေအကျင့်တွေအလေအထတွေဖြစ်တယ်ဒါတဖြည်းဖြည်းချင်းကျွန်တော်တို့နေ့စဉ်ဘဝတွေရနေပြီးတော့ကြင့်ယူပြီးတွားမယ်ကိစ္စပါ